ဒီခွေလေးမှာအားလုံးပါစုပေါင်း10ဖို့ပေါ့နော်ပါဝင်ပါရယ်အားလုံးတော့150တန်းရှိရဲ့ video ကလောက်တော့ရှင်းနေပြီပဲဒါဆွာလို့ထားတာပေါ့နော်ထည့်သွင်းထားတာပေါ့တီးတာကကြတော့ကျွန်တော်ဦးလေးစနေဦးတင်ဝင်လာပေါ့နော်ကွယ်လွန်အားဖြစ်တဲ့စနေဦးတင်ဝင်လာရဲ့တေဂီတာဖွဲ့အာဟွာတီတာသင်းစီဆိုရဲစု generate ဆိုပေါ့စု generate တေဂီတာဖွဲ့ကတီးထားပါအဲဒီကမှသူမမရရဆိုရင်ဥဇော်ဝင်းရှင်ကနှစ်ပုတ်ဝင်နေပေးထားတယ်ပေါ့နော်ဥဇော်ဝင်းရှင်လည်းမရှိတော့ဘူးပေါ့အာအားလုံးကတော့150တေးတစ်ချင်းနေဗီဒီယိုကလည်းတစ်ချင်းနေများပါတယ်ဗီဒီယိုချင်းနေကြတော့လည်းအရင်ဆိုရတာရတာရှိရဲ့အပြောဟိုပေါ့ချင်းနေကြတော့ကိုရရင်ချင်းနေကြတော့မတူဘူးပေါ့နော်အဲဗီဒီယိုချင်းနေကြတော့ကန့်တတ်ချက်တွေရှိရဲ့ပေါ့နော်ဟိုအကုတ်ဦးလေးကကြတော့အများန်းသူပြောပြောလေးရှိရဲ့သူ့တစ်ချင်းတွေပေါ့နော်သူလုပ်တယ်လို့ရမကြိုက်ဘူးနောက်ပြီးတော့ပုံစံတန်ပေါ့နော်ပုံစံတန်ရှိရဲ့ပေါ့နော်အဲ့အားလေးကိုဘူရင်ပုံစံမပြတ်တဲ့ပုံစံဘူရင်ကဘာကြောင့်နာမည်ကြည့်လဲအဲ့မိရဲ့တိုင်းပဲပြန်ဆိုတော့အားကြောင့်လည်းအကုတ်အဲဗီဒီယိုကလည်းတစ်ချင်းအများဆုံးဆိုပြီးရင်ကျေဘူရင်ပုံတိုင်းပဲသူပြတာအများကြီးတင်ရမယ်ပြောတယ်ပြောတာဟိုပေါ့2021 January ပေါ့နော်2020 January 28မှာပထမကြိမ်ထုတ်ခဲ့ရအောင်ဥမာဒါတစ်ခေါက်ပြန်ပြီးတော့ဒါဒုတိယအကြိမ်မြောက်ပေါ့နော်ဒုတိယအကြိမ်မြောက်ဒါစာနယ်ဇင်းဆရာမရေပြန်လဲအနန္တာပါဟုတ်အဲရက်လိုက်ရပါပေါ့အဲ့ရက်လိုက်ပါဆိုတော့28 29မှာစပြန်တာပေါ့နော်29ဆိုတော့30ဟိုဘာလဲ30 30ဆိုတော့နေ့နဲ့ကဘလုံးကမရောက်ဘူးနော်အဲ့လိုပေါ့အဲ့ရက်လိုက်ရအဲ့လိုအပြစ်သွားတော့ဟုတ်အခုပြန်ပြောမို့အားလုံးသူ့ဟိုမှာတိုင်နေမှာရှိပြီးသားပဲဘာမှမတင်လာဖြစ်သွားပါဘောနော်အဲ့လိုမျိုးဘာမှပြောလည်းမရှိပါအဓိကဟိုဒီကဟိုမောင်နှမကြီးနဲ့ပေါ့နော်အဲ့လို gathering party လေးပုံစံမျိုးလုပ်ပြီးတော့ဒါအရင်ကဆုံးဟိုတငယ်ချင်းတွေပေါ့နော်တငယ်ချင်းမိတ်ဆွေတွေနဲ့ဒါ gathering party လေးလုပ်ပြီးတော့ဒါဆန်နေဆရာဆရာမကြီးတင်တက်ဖိတ်ပြီးတော့ဒါတက်တက်ပြန်ပြေးလုပ်ကြပါဒီခွေလေးမှာအားလုံးပါစုပေါင်း10ဖို့ပေါ့နော်ပါဝင်ပါရယ်အားလုံးတော့150တန်းရှိရဲ့ဗီဒီယိုကလောက်တစ်ချင်းနေပြီပဲဒါဆွာလို့ထားတာပေါ့နော်ထည့်သွင်းထားတာပေါ့တီးတာကကြတော့ကျွန်တော်ဦးလေးစနေဦးတင်ဝင်လာပေါ့နော်ကွယ်လွန်အားဖြစ်တဲ့စနေဦးတင်ဝင်လာရဲ့တေဂီတာဖွဲ့အာဟွာတီတာသင်းစီဆိုရဲစု generate ဆိုပေါ့စု generate တေဂီတာဖွဲ့ကတီးထားတာပါအဲဒီကမှသူမမရရဆိုရင်ဥဇော်ဝင်းရှင်ကနှစ်ပုတ်ဝင်နေပေးထားတယ်ပေါ့နော်သူဥဇော်ဝင်းရှင်လည်းမရှိတော့ဘူးပေါ့အာအားလုံးကတော့150တေးတစ်ချင်းနေဗီဒီယိုကလောက်တစ်ချင်းနေများပါရယ်အဲဒီကတော့ကို့မျိုးရိုးလိုက်ပေါ့နော်ကိုကဒီအတိုင်းဝိုင်းလဲမှာပဲကြီးပြင်းလာဥတင်ဝင်လိုက်ပေါ့အဓိကဥတင်ဝင်လိုက်နဲ့ပဲအသက်လုံးအတူတူရှိလာဆိုတော့အဲသချင်းတွေအများဆုံးကဒီမြမအတန်တင်မဟုတ်တဲ့ဗီဒီယိုကာလာပေါ့တချင်းတွေပေါ့နော်ဗီဒီယိုတပြားဟောင်းတချင်းတွေပေါ့အဲ့တချင်းတွေပဲအများဆုံးဆိုပြတာပေါ့အဲခစ်ပေါ်တချင်းကြိုက်တာကြိုက်တော့ဟိုပါပေါ့အများတန်းတီးပြစ်ပါရဲ့အများတန်းဆိုပြတယ်ပေါ့တီးတယ်တီးပြစ်ဆိုလဲဆိုပြတယ်အဓိကဟိုဒီခစ်ပေါ်တချင်းတွေမှာဆိုရင်ဟိုကိုဟဲလေးနဲ့အများဆုံးဆိုဖြစ်တာပေါ့နော်ကိုဟဲလေးဒါဟိုဒီဘက်ခစ်ပေါ်တချင်းတွေမှာပထမဦးဆုံးအခုလက်တွဲခေါ်တာကကိုဟဲလေးပေါ့ကိုဟဲလေးပေါ့ဒီတကြံတချင်းအစာအဲ့ဒါနေစာနံပါတ်1ပြီးရနေနောက်ပိုင်းကြတော့အခုကိုပိုင်တန်တင်နေရှိရပေါ့နော်အဲကြောင်းတော့2005မှာအခုတက်ကူတက်တော့တော့ရှောက်ဟိုဟိုရေးခဲ့ဆိုခဲ့ချင်းနေရှိတယ်ဒါပေမဲ့အဲ့အားကြတော့အဲ့တော့အဲ့ခစ်ကကြတော့မြန်မာတန်တဲ့မြောက်ဒီမှာပဲတီးရဆိုရတာဟိုဒီလို online swimming kit မဟုတ်တဲ့အတွက်အဲ့ကြောင့်မလို့အကိုအဲ့တချင်းတွေကိုကြတော့ဒါအခုမှပဲပြန်ပြီးတော့ပြန်ထုတ်ဖြစ်တာပေါ့ဟုတ်အဲ့အဲ့ရတော့ဒါတော့ဟို pop တချင်းတွေပေါ့နော် pop တချင်းတွေအခုမှပဲဒီအချိန်ရောက်တော့မှပဲပြန်ပြီးတော့ဆိုဖြစ်တယ်ဟုတ်အားသာချက်နဲ့သူ့အနေပေါ့နော်ဟို radio ချင်းတွေကြတော့လည်းအရင်ဆိုရတာရတာရှိရဲ့နောက်ပြီးတော့ဟို pop ချင်းတွေကြတော့ကိုရရင်ချင်းတွေကြတော့မတူဘူးပေါ့နော်အဲ့ radio ချင်းတွေကြတော့ကန့်တတ်ချက်တွေရှိရဲ့ပေါ့နော်ဟိုအကုတ်ဦးလေးကကြတော့အများန်းသူပြောပြောလေးရှိရဲ့သူ့တချင်းတွေပေါ့နော်သူလုပ်တယ်လို့ရမကြိုက်ဘူးနောက်ပြီးတော့ပုံစံတန်ပေါ့နော်ပုံစံတန်ရှိရပေါ့နော်အဲ့အားလေးကိုဘူရင်ပုံစံမပြတ်တဲ့ပုံစံမှာဘူရင်ကဘာကြောင့်နာမည်ကြည့်လဲအဲ့မိရဲ့တိုင်းပဲပြန်ဆိုတော့အားကြောင့်မလဲအခုအဲရေဒီယိုကလောက်တည်းအများဆုံးဆိုပြင်သူ့ရဲ့ဘူရင်ပုံစံတိုင်းပဲဆိုပြတာများရဲ့ဟုတ်အဲပိတ်တယ်အားလုံးပြောချင်ပါကျွန်တော်ဒီခွေလေးကိုအခုဆိုရင်ဟိုစီတီမက်တွေမှာလည်းအားလုံးပြန်လည်ပြီးတော့ဝယ်ယူလို့ရရှိပါပြီအဲ့တော့ဈေးပါပဲဈေးတော့ကလုံးဝမပြောင်းလဲပါဘူးအရင်ဈေးတိုင်းပဲကျွန်တော်ဟိုပြထားတာပါအဲ့တော့ဟိုဒီတချင်းတွေကိုအားပေးခြင်းနဲ့ဆိုရင်ကျွန်တော်ဘိုးဘို music production မှာလည်းကိုယ်တိုင်ဆက်သွယ်ပြီးတော့မာယူကိုဝယ်ယူလို့အားပေးလို့ရတယ်နောက်ပြီးတော့ studio တွေမှာဒီမှာလည်းတင်ထားပါတယ်ခင်ဗျာအကယ်၍တချင်းတွေဟိုရှောင်တွေ့ဆိုလဲကျွန်တော် page ပေါ့နော် blue mac လေးပါအောင်ရင်းချစ်ဆိုတာအဲ့ page မှာလာရောက်ပြီးတော့ကျွန်တော်ကိုယ်ဝယ်ယူလို့မရတဲ့အကြောင်းကျွန်တော်ဒါပြောပေးပါအဲ့ဒါဆိုကျွန်တော်တချင်းအကြောင်းပြန်ပေးပါမယ်ခင်ဗျာဟုတ်ပြန်လိုက်တယ်ပါ